့သင်တို့နဲ့အတူလေ့လာကြမယ်ဘုရားသခင်ရဲ့နှုတ်ကပတ်တော်ခေါင်းစဉ်ကတော့ပရိသတ်သစ်တာနောက်သို့လိုက်ကြလောပဲဖြစ်ပါတယ်ပရိသတ်သစ်တာနောက်သို့လိုက်ကြလောဆိုတာဘုရားသခင်ရဲ့အမိန့်တော်ထဲကတစ်ခုဖြစ်ပါတယ်လွန်ခဲ့တဲ့နှစ်ပေါင်း3500ကဒုက္ခပြီးဖြစ်တဲ့အဂုရုပီကနေလွတ်မြောက်ပြီးနှုတ်နဲ့ပြားရည်စီးဆင်းတဲ့ခါနန်ပြည်ကိုသွားတဲ့လမ်းစဉ်ထဲမှာဣသရေလလူတွေဟာပရိသတ်တာနောက်ကိုအမြဲလိုက်လျှောက်ရင်းဖျားသခင်ကိုဘုန်းတော်ချီးမွမ်းခဲ့ကြပါတယ်နှုတ်နဲ့ပြားရည်စီးဆင်းတဲ့ခါနန်ပြည်ရဲ့ပထမမြို့ဖြစ်တဲ့ယေရီခေါမြို့ကိုသိမ်းပိုက်တဲ့အခါမှာဣသရေလလူတွေဟာ9ရက်ကြာအောင်ယေရီခေါမြို့ကိုပတ်ခဲ့ကြပါတယ်နေ့တိုင်းတပတ်စီပတ်တဲ့အခါသူတို့ရဲ့ရှေ့ဆုံးတန်းမှာအမြဲတမ်းဘာရှိခဲ့ပါသလဲပရိဉ္ဇဉ်သစ်တာအမြဲတမ်းရှိခဲ့ပါတယ်ဣသရေလလူတွေဟာပရိဉ္ဇဉ်သစ်တာမပါပဲဘယ်လုံးမှမသွားနိုင်ခဲ့ပါဘူးသူတို့ဟာပရိဉ္ဇဉ်သစ်တာနောက်ကိုအမြဲတမ်းလိုက်ခဲ့တဲ့အတွက်ကြောက်ဆုံးခဲ့တဲ့လွတ်လပ်မှုနဲ့ငြိမ်းချမ်းမှုကိုရရှိခဲ့ကြပါတယ်ပြီးတော့နှုတ်နဲ့ပြားရည်စီးဆင်းတဲ့ဂရိတော်ပြီးခါနန်ကိုခွင့်ပြုခံရတဲ့ကျေးဇူးတော်ထဲမှာတည်ရှိနိုင်ခဲ့ပါတယ်ဒါဆိုဒီပရိဉ္ဇဉ်သစ်တာကဒီနေ့ခင်မှာကိုဘယ်လိုပါလဲဖိယသခင်ကမောရှေကတဆင်တဲတော်ကိုစောက်ဖို့မိတော်မမူခင်မိုးတိမ်တိုင်းမိတိုင်းတွေနဲ့ဣသရေလလူတွေကိုခေါ်ဆောင်တော်မူခဲ့တယ်မဟုတ်ပါလားဒါဆိုပရိဉ္ဇဉ်သစ်တာဒါမှမဟုတ်မိုးတိမ်တိုင်းဒါမှမဟုတ်မိတိုင်းတွေနဲ့ခေါ်ဆောင်တော်မူခဲ့တဲ့သူကအမှန်တကယ်ဘယ်သူဖြစ်ပါသလဲဖိယသခင်ဖြစ်ပါတယ်ဖိယသခင်ဟာဣသရေလလူတွေကိုတခါတလေမိုးတိမ်တိုင်းနဲ့လည်းခေါ်ဆောင်ပြီးမိတိုင်းနဲ့လည်းခေါ်ဆောင်တော်မူခဲ့ပါတယ်ပြီးတော့ပရိဉ္ဇဉ်သစ်တာအဖြစ်နဲ့ဣသရေလလူတွေကိုရှေ့ကနေဥဆောင်ပြီးနှုတ်နဲ့ပြားရည်စီးဆင်းတဲ့ခါနန်ပြည်ရဲ့ခိုင်ခန့်တဲ့မြို့ရုံးယေရီခေါကိုတော့ပြိုလဲစေခဲ့ပါတယ်ဣသရေလလူတွေကပရိဉ္ဇဉ်သစ်တာနောက်ကိုလိုက်တဲ့အခါအဲ့ဒီလိုအံ့ဩစရာကောင်းတဲ့သမိုင်းတွေဖြစ်ပေါ်လာခဲ့တာဖြစ်ပါတယ်ဒါဆိုဒီနောက်ဆုံးတန်ရှင်တော်ဝိညာဉ်တော်ခင်မှာဘသူနောက်ကိုလိုက်ဖို့ကျမ်းစာ66ဦးထဲမှာမိတ်ကြထားပါသလဲ။ယားရေချံအခန်းကြီး14မှာလည်းလို့ပြောထားပါသလဲ။တိုးသူငယ်သွားလေရရအရက်တို့နောက်တော်၌လိုက်ကြလောလို့မိတ်ကြထားပါတယ်။တနည်းနဲ့ပြောရရင်ဓမ္မဟောင်းခေတုံကပရိဉ္ဇဉ်သစ်တာအဖြစ်နဲ့လှုပ်ဆောင်တော်မူခဲ့တဲ့ဘုရားသခင်ကဒီနောက်ဆုံးတန်ရှင်သောဝိညာဉ်တော်ခေတ်မှာကိုရိုင်းဒီမေကြီးကိုကြွလာတဲ့အခါဘုရားသခင်ရဲ့အလိုတော်ကိုဆန့်ကျင်ပြီးတော့ရှေ့ကနေမသွားဘဲနဲ့ခေါ်ဆောင်ပေးတဲ့နိလန့်နဲ့ပုံစံကဘယ်လိုပဲဖြစ်နေပါစေအမြဲတမ်းအဲ့ဒီနောက်ကိုပဲလိုက်သွားဖို့မိတ်တော်မူခဲ့ပါလေဘုရားသခင်နောက်လိုက်ခဲ့တဲ့ဣသရေလလူတွေနောက်ဆုံးမှရောက်ခဲ့တဲ့နေရာကခါနန်ပြည်ပဲမဟုတ်ပါလားဒီလိုပဲဒီနေ့ခေတ်ကျွန်တော်တို့လည်းပရိဉ္ဇဉ်သစ်တာဖြစ်တော်မူတဲ့ကောင်းကင်အဖေကောင်းကင်အမေရဲ့တန်ရှင်တော်မူတဲ့အလိုတော်နောက်ကိုလိုက်လျှောက်တင်ပါတယ်တကယ်လို့ပရိဉ္ဇဉ်သစ်တာရှေ့မှာသွားတာမျိုးဘုရားသခင်အလိုတော်ကိုဆန့်ကျင်တာမျိုးလုပ်မယ်ဆိုရင်အရေးဖြစ်တဲ့သမိုင်းထဲမှာပြခဲ့တယ်လို့ပဲနှုတ်နဲ့ပြားရည်စီးဆင်းတဲ့ခါနန်ပြည်ကိုဘယ်တော့မှဝင်နိုင်မှာမဟုတ်ပါဘူးဣသရေလလူတွေဟာအမြဲတမ်းပရိဉ္ဇဉ်သစ်တာနောက်ကိုလိုက်ခဲ့ကြပါတယ်ယော်ဒန်မြစ်ကိုကူးတဲ့အခါမှာလဲပရိဉ္ဇဉ်သစ်တာနောက်ကနေရှောက်ခဲ့ပြီခါနန်ပြည်ရဲ့ပထမမြို့ရိုးဖြစ်တဲ့ယေရီခေါကိုခွန်ပတ်ပတ်တဲ့အခါမှာလဲဣသရေလလူတွေဟာအမြဲတမ်းပရိဉ္ဇဉ်သစ်တာရဲ့နောက်ဖက်မှာရှိနေခဲ့ပါတယ်။ကျမ်းစာထဲမှာပရိဉ္ဇဉ်သစ်တာသည်သူတို့ရှိကသွားလေ၏ဆိုတဲ့မှတ်တမ်းကိုအချိန်မုံများစွာတွေ့နိုင်ပါတယ်။ဒီနေ့ခင်မှာလဲဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးဖြစ်တဲ့အေလိုဟိမ်ဘုရားသခင်ကကျွန်တော်တို့ရှိကနေသွားပြီးကျွန်တော်တို့ကိုကယ်တင်ခြင်းလမ်းစီခေါ်ဆောင်ပြီးတော့ထာဝရကောင်းကင်နိုင်ငံအထိခေါ်ဆောင်တော်မူတဲ့အခါသူတို့နောက်ကိုအမြဲတမ်းလိုက်သွားနိုင်တဲ့ကျွန်တော်တို့ဖြစ်ကြရပါမယ်။လူရဲ့အတွေ့တမမဟုတ်တဦးချင်းစီရဲ့စွမ်းရည်ကိုကြည့်ပြီးလိုက်တာမဟုတ်ပဲနဲ့အမြဲတမ်းကျန်းစာရဲ့ကြိုတင်ဟောစကားကိုယုံကြည်သင့်ပါတယ်ကျန်းစာထဲမှာကျွန်တော်တို့ကိုတင် जा ပေးထားတဲ့ဘုရားသခင်ရဲ့တန်ရှင်းတော်မူတဲ့တင် जा မှုတွေကိုကျွန်တော်တို့စိတ်ထဲမှာနက်နက်ဆိုင်ဆိုင်ထုတ်ထွင်းပြီးတော့ပရိဉ္ဇဉ်သစ်တာနောက်ကနေရှောက်နိုင်တဲ့ကျွန်တော်တို့ဖြစ်ကြရပါမယ်အဲ့ဒါနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်ဣသရေလလူတွေရဲ့ခေါင်းဆောင်ဖြစ်ခဲ့တဲ့လွန်ခဲ့တဲ့နှစ်ပေါင်း3500ကမောရှေရဲ့တမိုင်းကိုပြန်တရိရဖို့လိုပါတယ်မောရှေကနှစ်40ကြာအောင်ဣသရေလလူတွေကိုနှုတ်နဲ့ပြားရည်စီးဆင်းတဲ့ခါနန်ပြည်ကိုခေါ်ဆောင်တဲ့အချိန်အတွင်းမှာမောရှေလောက်နူးညံ့သိမ်မွေ့တဲ့သူခါနန်ရဲ့ရှိတဲ့သူ
ကောင်းဆောင်အေရှင်ရှိတဲ့သူမရှိခဲ့ပါဘူးဒါပေမဲ့နှစ်40ကြာအောင်ဣသရေလလူတွေကိုကောင်းကောင်းမွန်မွန်ခေါ်ဆောင်လာခဲ့တဲ့မောရှေဟာဘာဖြစ်လို့ခါနန်ပြည်ကိုမဝင်နိုင်ခဲ့တာလဲအဲ့ဒီမှာအရေးကြီးတဲ့ပြဿနာတစ်ခုရှိခဲ့ပါတယ်ဘာပြဿနာလဲဆိုရင်လူတွေကရေမရှိတဲ့နေရာစီသင်္ခါငါတို့ကိုခေါ်ဆောင်ခဲ့တယ်ဆိုပြီးပြည်တန်းကြတဲ့အခါဘုရားသခင်ဟာမောရှေကိုသူ့တောင်ဝင်းနဲ့ကြောက်ကိုရိုက်ဖို့မိန့်တော်မူခဲ့ပါတယ်။ကြောက်ကိုရိုက်တဲ့အခါမောရှေဟာအခရုပီကနဲ့ကဲနုတ်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်လို့မပြောခဲ့ပါဘူး။သူဟာနှစ်40ကြာအောင်လူတွေရဲ့မိတန်းတဲ့ဇကားတွေကိုနေ့တိုင်းကြားခဲ့ရတဲ့အတွက်သူ့ရဲ့စိတ်ဝိညာဉ်ဟာဘလောက်ယုံရင်ခဲ့မှာပါလဲ။ဒါကြောင့်သူဟာတောင်ဝင်းနဲ့ကြောက်ကိုတစ်ချိန်ပဲရိုက်လို့ရတာကိုနှစ်ချိန်ရိုက်ပြီးတော့ဒါကိုငါလုပ်တယ်မဟုတ်လားလို့ပြောခဲ့ပါတယ်။သူဟာသူ့ရဲ့ဖြောင့်မတ်မှုကိုထင်ရှားစေခဲ့ပါတယ်။တနည်းနဲ့ပြောရရင်ပရိရင်တစ်တာထက်သူ့ရဲ့ဘုန်းကိုအရင်ထင်ရှားစေခဲ့ပြီးဘုရားသခင်ရဲ့ဘုန်းတော်ကိုကာယံခဲ့တဲ့အတွက်ဘုရားသခင်ဟာအယံကိုစိတ်မကောင်းဖြစ်တော်မူခဲ့ပါတယ်။မောရှေလိုထူးချွန်တဲ့ခေါင်းဆောင်ဟာနုနဲ့ပြားရည်စီးဆင်းတဲ့ခါနန်ပြည်ကိုဝင်ရမယ့်သူဖြစ်ပါတယ်။ဒါပေမဲ့သူဟာသူပြောတဲ့စကားကြောင့်ခါနန်ပြည်ကိုမဝင်နိုင်ခဲ့ပါဘူး။ဒါပေမဲ့ဘုရားသခင်ဟာသူ့ရဲ့ကြီးမားတဲ့အထုံးမှုနဲ့ပင်ပန်းမှုတွေကိုတနာပြီးတော့ခါနန်ပြည်ကိုမဝင်နိုင်ပေမဲ့ခါနန်ပြည်ကိုမြင်နိုင်တဲ့အခွင့်ကိုတော့ပေးမယ်လို့သူ့ကိုဂတိပြုတော်မူခဲ့ပါတယ်။ဒါကြောင့်ခါနန်ပြည်အနီးတစ်ဝိုက်ကနေဘောဆိုတဲ့တောင်မှာမောရှေဟာသူ့ဘဝကိုအဆုံးသတ်ခဲ့ရပါတယ်။ခါနန်ပြည်ကိုတော့မဝင်နိုင်ခဲ့ပါဘူး။မောရှေနောက်မှာယောရှုကခေါင်းဆောင်ဖြစ်လာခဲ့ပါတယ်သူခင်မှာလဲအတူတူပါပဲဘုရားသခင်ဟာအမြဲတမ်းပရိရှင်သစ်တာရှေ့ကနေမတော်နဲ့လို့မိတ်တော်မူခဲ့ပါတယ်ထာဝရကောင်းကင်ကိုသွားရမယ့်ဘုရားသခင်ရဲ့သားသမီးတွေကောင်းကင်လူမျိုးတွေဟာအမြဲတမ်းပရိရှင်သစ်တာနောက်ဘက်ကနေရှောက်လန်းတင်ပါတယ်တနည်းနဲ့ပြောရရင်ဘုရားသခင်ရဲ့ခေါ်ဆောင်တော်မူတဲ့လမ်းကနေလွဲမသွားကြရပါဘူးမောရှေလိုမျိုးဒါကိုငါလုပ်တယ်ဆိုတဲ့အတွေးအဲ့ဒီစကားတခွန်းကနုနဲ့ပြားရည်စီးစင်းတဲ့ခါနန်ပြည်ကိုမဝင်နိုင်အောင်တားဆီးတဲ့ကြောက်ခွင်းဖြစ်လာခဲ့တဲ့ဆိုတာကိုစဉ်းစားတဲ့အခါဒီသင်္ကန်းစာဟာအရန်ကိုအရေးကြီးပါတယ်ဒီနေ့ခေတ်ကျွန်တော်တို့လည်းဘုရားသခင်ဘေးတော်မူတဲ့အမှုကိုဘုရားသခင်ရဲ့အလိုတော်အတိုင်းလှုပ်ဆောင်တင်ပါတယ်အဲ့ဒီလိုမလုပ်ဘဲနဲ့ငါဒီလိုလုပ်ရင်ပိုးအဆင်ပြေမယ်ထင်တယ်ဒီလိုလုပ်ရင်ပိုးကောင်းမယ်ထင်တယ်လို့တချို့ပြောကြပါတယ်အဲ့ဒါမမှန်ပါဘူးဘာပဲဖြစ်ဖြစ်ဘုရားသခင်မိတ်တော်မူတဲ့အတိုင်းအလိုတော်အတိုင်းပဲလှုပ်ဆောင်တာကကောင်းကင်သွားတဲ့လမ်းဖြစ်ပြီးအကောင်းဆုံးနည်းလမ်းဖြစ်ပြီးတော့ကောင်းမွန်တဲ့ဧဝံဂေလိလမ်းပဲဖြစ်ပါတယ်အခုဒီကြောင်းနဲ့ပတ်သက်တဲ့ကျမ်းစာရဲ့နှုတ်ကပတ်တော်ကိုရှားဖွေကြည့်ကြရအောင်ယောရှုမဆာအခန်းကြီး1အငယ်30ကိုအတူကြည့်ကြရအောင်ထိုအခါယောရှုသည်ဗိုလ်မင်းများတို့ကိုခေါ်၍တပ်တစ်ချောင်းလုံးသို့သွားကြလုံးသင်တို့၏ဘုရားသခင်ထာဝရဘုရားအပိုင်ပေးတော်မူသောပြည်ကိုဝင်စားခြင်းကသုံးရက်အတွင်းတွင်ဤယော်ဒန်မြစ်တစ်ဖက်သို့ကူးရသောကြောင့်ယေခါကိုပြင်ဆင်ရကြမည်အကြောင်းလူများတို့အားစင့်ဆူကြလော့ဟုမှားထားလေ၏ဂျပန်ယောရှုသည်ရူဘင်အမျိုးသားဂတ်အမျိုးသားမနာရှေအမျိုးသားတဝက်တို့ကိုခေါ်၍ထာဝရဘုရား၏ကျုံမောရှိသည်သင်တို့အားမှားထားသောစကားဟုမူကားသင်တို့၏ဘုရားသခင်ထာဝရဘုရားသည်သင်တို့ကိုဤပြည်၌နေရာချတော်မူပြီကျွန်တော်တို့လည်းဒီစကားကိုဆက်ဆက်အောက်မေ့သင်ပါတယ်အခန်းငယ်15မှာသင်တို့ကိုဤပြည်၌နေရာချတော်မူပြီဆိုတဲ့ဒီစကားကိုမမေ့ပဲဆက်ဆက်အောက်မေ့ပါလို့မိတ်တော်မူခဲ့ပါတယ်ဒီနေ့ခေတ်ကျွန်တော်တို့ကဘယ်လိုဂရိပေးခဲ့ပါသလဲနောက်ထပ်တေချင်းညှိထွားချင်းအော်ဟစ်ချင်းနဲ့ဝန်းနှင်းချင်းမရှိတဲ့နေ့တိုင်းခန်းနာတဲ့ဘဝထာဝရနိုင်ငံတော်ကောင်းကင်ကိုကျွန်တော်တို့စီဂရိပေးတော်မူခဲ့ပါတယ်ဒီမှာခါနန်ပြည်ကိုပြေးမယ်ဆိုတဲ့ဒီစကားကိုသင်တို့မမေ့ပဲဆက်ဆက်အောင်းမေ့ပါလို့မိန့်တော်မူခဲ့ပါတယ်ကျွန်တော်တို့လည်းအဲ့ဒီနှုတ်ကပတ်တော်ကိုဆက်ဆက်အောင်းမေ့ပြီးကောင်းကင်ကိုခြေတက်နိုင်တဲ့ကျွန်တော်တို့ဖြစ်ကြရပါမယ်ဒီမြေကြီးပေါ်မှာရှင်သန်တဲ့အချိန်တွင်းမှာထုံးစံအတိုင်းအသင်းတော်ကိုလာယုံပဲမဟုတ်ပဲ
Yongji chin piwa de bwa gu shen dan jaba su. Di chen ga sa bi. Yongji chin si de bwa gu shen dan bi. Piyar ke miyong le no mu de siman de yongji chin an lang gu xiao lan na yin de chanaro alung picha ya ba me. Nga na me gu ateno ata sa saong ma yema tha de. Da chao nga kao ngay gu wen na yin de lu lue lue ku gu ma sin sa ten ba u. Teno ha di amay gu ma may be ao may lo lu piyar ke nga may do mu ke ba de. Daha Yoshuga, Jimare, Tawango, Saka, Bire, now, Parama Uzo, Yashi Kere, a maid of Babe Chibare. Teno, Piake, Tara Piaga, Teno, ah, Nemo Chico, Pemi, who does a car, Tenogo, Ipi Night, Nea Charo, Mumi, who does Gagu, Ame Jalo, Mado Mukebare. Duro Shema, Yeri Komio, Shikebare. Duro, no ne, Jaya, season at Kanambigo, Mumin came Chibare. When I'm way out, there at Chema, Darwe Alongo, Pemes, Sure, Nogadogo, Miolembi. Piat here, no web pity at way, Sasa Ami Mesurago, a trimmer Yojibu, made on Mukebari. A kanji nema Yericomu, Susan Lela put to it. The Shoneago, Pokebari. Duro Pianabi, a seeing cane, Miguingu, a kang and a sanema, Jijayao. A kanji ne, kang and a sane. Toduro, the Tangwado Yao, Twai, Lashado, Duro. Mapiami died on Tonga Nijai. Shadow to Rodile, Land Shalom Shay Matuja. Tolu Niado di, Lewe, Tamoga Simima, Miku Kudapi, Noida Yoshu Tango Yau. Mimiro Nai Pitamaru, Bian Jali. A case in Sit Tara Piadi, Tobi the Shao Longu, Naro Lago Ado movie. Naro Jao, Pidu Vida Boundo di, Sipele, Sijaba Ihu, Joshua Shausui. Duroha, Yeri Koya Chenego, Yoshu see, Arilo see Kangebare. Yanare at the show Neaha, Duro Sapiele, Sijava, Ilu Piokebare. Yadking at Chonorune, Dushire, Surago, Duro Mimiro, Aku, the Sasset Domi, Chayo Nejabare. Adi Chema, Yoshuga, Amedoku Chakebare. Bringing the Dashigan in Loma Matuane, Rure Alongu, bringing the Naku, Lipu, Makebare. In a kit, Janorogo, bringing the diet, a simman, Pito Mure, Kanga, Yerushalay, and Maya Nagu, Lani Jabadala. A peer Nagu Lani Jabadala. A coot, Janoroha, Nete Mamore Nain Pippi, Nyache Mamina in Pipido, Idrela Lurego, Egoro Bigani, Kana, and Tik Kosano Mukere, Piatkingu, Yamian Duini Jabare. Janoroha, Piatke Nagu, a mere lighting baby. Chanaroha, Miana, Chanaroya at Wiga, Pokaunelu, Tene Jabare Nika de Nakagura, Mamiani Bene Chanaroha, Chimiadelu, a Temani Jabare Nanada Moda Jelumu, Mayone at Wirigu Chanaro Alo Subjibi Jansa Rema Popiat Hare, Jode Hosaka Landai Kanabigo Yashike Ture, Yonchi Chingu Chanaroya Sitema Tensi Tajam and Hobala Yoshu Masa, a kanji dogu, Dwaji Jaya, a kanji dog on a Yoshu di Nana Soso Taiwi, Itrila, Yoda, Poundon in the Wa, Shetty Myoma, Pyongui, Jordan Migu, Magumi, Yenare, Sakan Chajai, Domia Sido Aka, Tamurodi, Tat the Shao Londo Dwaiwi, Dino Piatake, Taura Piai, bringing the Dagulagan. Tita Tando, Jibrohe, Lewi Taro Gulagao, Miele, Tenodi, Nia Pyongi, Palo Yama Vale, Bringing Tita Nagu, Lipo, Mido Mukebare, Erago Mie, Teno Loyame Luga Daveshide, Tenogo Tawan Tahuku, Atara Mio Mashibu, Titaro Nagane, Laida Gabe, Teno Loyame Lopibi. Daga, Tenoma, Shitine, Yoji Chine, a chocha, pide, lo, solo rap, chibari. A kanga lego jijayao. Titaro ne, Teno Sajagu, a town, Natown Chaiwe, Kiquasi Yami, a town, Natown Ha, Goya Mida Lava, Layado Lango Dimi Ajao, Titaro Anido Machime Layami, Rainy Tita Anigu, Machikabu, Mado Mukebari. Ilando, Tenodi, the Kamia, Malaja Devu, Lubondo, Mata Jai, Yoshugale, Tenodi, Kukuku, Tashinsi Jalo, Jamuga, Napianina, Taura Piadi,
အမွေတော်အမှုတို့ကိုတင်တို့တွေပြုတ်တော်မူမိဟုလူများတို့အားမှားထားလေ၏တဖန်ယေဘရဟိတ်တို့ကိုခေါ်၍တင်တို့သည်ဗြိဉ္ဉ်သစ်တာတော်ကိုထမ်းလျက်လူများရှိသူကူးသွားကြလောဟုယောရှုဆိုသည့်အတိုင်းသူတို့သည်ဗြိဉ္ဉ်သစ်တာတော်ကိုထမ်း၍လူများရှိသူသွားကြ၏ယေဘရဟိတ်တွေဟာဗြိဉ္ဉ်သစ်တာကိုထမ်းပြီးလူတွေရှိကန်နေသွားခဲ့ကြပါလေဘာဖြစ်လို့လဲဆိုရင်သူတို့ဟာဗြိဉ္ဉ်သစ်တာကိုတဲဆောင်ရလို့ပါပဲအခန်းငယ်ခုနှစ်ကိုကြည့်ကြရအောင်သာဝရဖျားကလည်းယောရှုကိုခေါ်၍ငါသည်မောရှေနှင့်အတူရှိသကဲ့သို့တင်နှင့်အတူရှိသည်ကိုဣသေလအမျိုးသားအပေါင်းတို့သည်သိကြမိအကြောင်းသူတို့မျက်မှောက်၌တင့်ကိုယနေ့ငါချီးမြှင့်စပြုမိဗြိဉ္ဉ်သစ်တာကိုထမ်းသောယေဘရဟိတ်တို့သည်ယော်ဒန်မြစ်၏နားသို့ရောက်သောအခါယော်ဒန်မြစ်၌ယက်နေရမည်အကြောင်းကိုဆင့်ဆိုလောဟုမိန့်တော်မူ၏ယောရှုကလည်းလာကြလောတင်တို့ဖျားသခင်သာဝရဖျား၏စကားတော်ကိုနားထောင်ကြလောဟုဣသရေလအမျိုးသားအပေါင်းတို့ကိုခေါ်လျက်အသက်ရှင်တော်မူသောဖျားသခင်သည်တင်တို့တွင်ရှိ၍တင်တို့ရှိမှခန္ဓာနိလူဟိတ်တိလူဟိဝိလူခေရစီလူဂိရကာရှိလူအာမောရိလူယေဘူသည်လူတို့ကိုစင်စစ်နင်ထုတ်တော်မူမိအကြောင်းကိုအဘယ်သို့သိရမည်နည်းဟုမူကားမြေကြီးတစ်ပြင်လုံးကိုအစိုးရတော်မူသောထာဝရဖျား၏ဗြိဉ္ဉ်သစ်တာသည်တင်တို့ဘယ်နေရာမှလဲအမြဲတမ်းအရှိကနေသွားခဲ့ပါလေဒီမြေကြီးမှာကတင်ခံရတဲ့သူတွေကတို့တငယ်သွားလေရာရာနောက်ကိုလိုက်ခဲ့တယ်ဆိုတဲ့ရာထေချံခန်းကြီးစလေးတဲကတမန်တော်ယောဟန်ရဲ့မှတ်တမ်းလိုမျိုးဆာဒူယိုဟန်ရဲ့ကိရိုကြီးအင်းငကချရဣသရေလလူတွေကလည်းဗြိဉ္ဉ်သစ်တာနောက်ကိုပဲအမြဲတမ်းလိုက်ခဲ့ကြပါတယ်သူတို့ဟာ200ကီလိုမီတာပဲရှိတဲ့အကွာဝေးကိုခီရိုဘက်ကန်တဲ့ကခရီရယ်နေ့40ကျောင်းလိုက်ခဲ့ကြပါတယ်ဗြိဉ္ဉ်သစ်တာနောက်တို့လိုက်ကြလောလို့မိတ်တော်မူတဲ့သူကဘယ်သူပါလဲထာဝရဘုရားရဲ့တစ်တာတော်ကိုထမ်းတဲ့ယေဘရဟိတ်တွေရဲ့ချီးဖွားတွေကဘယ်လိုဖြစ်သွားတယ်ဆိုတာကိုကြည့်ကြရအောင်အခန်းငယ်7မြေကြီးတစ်ပြင်လုံးကိုအစိုးရတော်မူသောထာဝရဘုရား၏ဗြိဉ္ဉ်တစ်တာသည်တင်တို့ရှေ့မှာယော်ဒန်မြစ်ထဲသို့ကူးသွားလိမ့်မည်တို့ပြည့်၍ဣသေလအမျိုးများတဲ့ကတမျိုးတယောက်စီလူ12ယောက်တို့ကိုရွေးကောက်ကြလောမြေကြီးတစ်ပြင်လုံးကိုအစိုးရတော်မူသောအရှင်ထာဝရဘုရား၏တစ်တာတော်ကိုထမ်းသောယေဘရဟိတ်ချီးဖွားတို့သည်ယော်ဒန်မြစ်ရေကိုနင်းသောခဏချင်းတွင်မြညာရေသည်ပြတ်၍ပုံပုံကြွလျက်နေလိမ့်မည်ဟုဆိုလေ၏လူများတို့သည်ယော်ဒန်မြစ်ကိုကူးအံ့သောကတဲတို့မှပြောင်း၍ဗြိဉ္ဉ်တစ်တာကိုထမ်းသောယေဘရဟိတ်တို့သည်လူများရှေ့မှာတွားလျက်ဒီမှာလဲဗြိဉ္ဉ်တစ်တာဟာအမြဲတမ်းလူတွေရဲ့ရှေ့ကနေအရင်တွားခဲ့ပြီလူတွေဟာတစ်တာတော်နောက်ကိုနှစ်40ကြာအောင်လိုက်ခဲ့ကြပါတယ်အခန်းငယ်15ယော်ဒန်မြစ်နားသို့ရောက်၍ခြေဖွားတို့သည်ရှံသောရေကိုနင်းသောအခါစဘာရေရာကာလ၌ဒိုမြည်ရေသည်ကမ်းတစ်ချောက်လုံးကိုရှံလျက်ရှိတော်လဲမြညာကစီးလာသောရေသည်တန့်ရက်၍ဝေးသောအရက်ဇာရဒန်မြို့နားမှရှိသောအာရန်မြို့တိုင်အောင်ပုံပုံကြွလျက်နေ၏လွင်ပြင်အိုင်ဒီဟူသောတောတုံအိုင်သို့စီးသွားသောရေသည်လည်းအကုန်အစင်ပြတ်၍လူများတို့သည်ယေရီခေါမြို့သို့ရှေ့ရှုကူးကြ၏ဒီမှာဗြိဉ္ဉ်သစ်တာနဲ့ဗြိဉ္ဉ်သစ်တာနောက်ကိုလိုက်ကြတယ်ဣသရေလလူတွေရဲ့လွန်ခဲ့တဲ့နှစ်ပေါင်း3500ကအရှိတ်သမိုင်းကိုပြန်စဉ်းစားကြည့်ရင်းနဲ့ဒီနေ့ခေတ်မှာသူတကယ်တွားလေရာရာအရက်တို့နောက်တော်၌လိုက်ကြလို့မိတ်တော်မူတဲ့ဘုရားသခင်အကြံစီနဲ့အလိုတော်ကိုမမှန်ကန်ကန်နားလည်နိုင်တဲ့ကျွန်တော်တို့ဖြစ်ကြရပါမယ်ဘုရားသခင်ကနောက်တော်၌လိုက်ကြလို့မိတ်တော်မူခဲ့ပေမဲ့နောက်တော်ကမလိုက်ဘဲနဲ့လူတွေကရှေ့ကနေအရင်သွားခဲ့တယ်ဆိုရင်ကြီးမားတဲ့ပြဿနာပေါ်လာခဲ့မှာပဲဖြစ်ပါတယ်ယောရှုမဆာအခန်းကြီး3အငယ်9ကိုပြန်သွားကြည့်ကြပါစို့ထာဝရဘုရားကလည်းယောရှုကိုခေါ်၍ငါသည်မောရှေနှင့်အတူရှိသကဲ့သို့တင်နှင့်အတူရှိသည်ကိုဣသရေလအမျိုးသားအပေါင်းတို့သည်သိကြမိအကြောင်းသူတို့မျက်မှောက်၌သင်ကိုယနေ့ငါချီးမြှင့်စပြုမည်ဗြိဉ္ဉ်သစ်တာကိုထမ်းသောယေဘရဟိတ်တို့သည်ယော်ဒန်မြစ်၏နားသို့ရောက်သောအခါယော်ဒန်မြစ်၌ယက်နေရမည်အကြောင်းကိုဆင့်ဆိုလောဟုမိန့်တော်မူ၏ယောရှုကလည်းလာကြလောတင်တို့ဘုရားသခင်ထာဝရဘုရား၏စကားတော်ကိုနားထောင်ကြလောဟုဣသရေလအမျိုးသားအပေါင်းတို့ကိုခေါ်လျက်အသက်ရှင်တော်မူသောဘုရားသခင်သည်တင်တို့တွေရှိ၍ဘုရားသခင်ဟာခါနန်မျိုးနွယ်တွေအားလုံးကိုတိုက်ထုတ်တော်မူခဲ့ပါတယ်အခန်းငယ်7မှာကြည့်ရင်မြေကြီးတစ်ပြင်လုံးကိုအစိုးရတော်မူသောထာဝရဘုရား၏ဗြိဉ္ဉ်သစ်တာသည်တင်တို့ရှေ့မှာယော်ဒန်မြစ်ထဲသို့ကူးသွားလိမ့်မည်လို့ပြောနေပါတယ်ဘုရားသခင်ဟာဗြိဉ္ဉ်သစ်တာကိုအမြဲတမ်းရှေ့မှာထားဖို့မိန့်တော်မူခဲ့ပြီးဒါဟာဘုရားသခင်ရဲ့တင်ကြားမှုဖြစ်ခဲ့ပါတယ်ဒီအမိန့်တော်ကဒီမှာပဲမဟုတ်ပါဘူးဖွင့်ပြရချင်ခန်းကြီး7ကိုတွားကြည့်ကြရအောင်ဒီလိုအတိတ်သမိုင်းတွေကတဆင့်
ဒီတန်ရှင်သောဝိညာဉ်တော်ခင်မှာဝိညာဉ်တော်နဲ့မင်္ဂလာဆောင်တို့သမီးကထာဝရကောင်းကင်ခါနန်အထိကျွန်တော်တို့ကိုခေါ်ဆောင်လုံမူနေတဲ့လမ်းစဉ်ထဲမှာလေကျွန်တော်တို့ဟာသူတို့ရဲ့အလိုတော်ကိုစမ်းကျင်မဲ့အစားအမြဲတမ်းနောက်တော်ကိုလိုက်နိုင်တဲ့နာခံနိုင်တဲ့ကျွန်တော်တို့ဖြစ်ကြရမယ်မဟုတ်ပါလားချွတ်မြောက်ရခြင်းအခန်းကြီး 13ကကြွားတော်မူ၏လို့ပြောခဲ့ပါတယ်။သူတို့သည်နင်းညသွားနိုင်အောင်ထာဝရဖျားသည်နင်းနိုင်ကလမ်းပြဖို့မိတိန်နိုင်အားဖြင့်၎င်းညင်းနိုင်ကအလင်းပေးဖို့မိတိန်အားဖြင့်၎င်းသူတို့ရှိကကြွားတော်မူ၏။နင်းအချိန်၌မိတိန်၌ညင်းအချိန်၌မိတိန်ကိုသူတို့ရှိမှရုပ်သိမ်းတော်မမူ။အချိန်၌ဖျားသခင်ဟာမိတိန်၌မိတိန်တွင်နှင့် လူတွေရှေ့မှာလမ်းအလုံးကိုခင်းပေးတော်မူပြီ။တာသမီတွေကိုနောက်တော်လိုက်စီခဲ့ပါတယ်။နောက်တော်ကိုလိုက်ရတာဟာအယံကိုတွဲခုပါတယ်။ဒါပေမဲ့လူတွေဟာဖျားသခင်စီကနေကင်းကွာသွားကြတဲ့အတွက်ခက်ခဲမှုတွေပေါ်လာပါတယ်။ခက်ခဲတဲ့လမ်းတွေစက်တိုက်ပေါ်လာပါတယ်။ဖျားသခင်ခေါ်ဆောင်တော်မူရာလမ်းတိုင်းမှာအကြောင်းရင်းရှိပါတယ်။နေ့၄၀ကြာအောင်ခေါ်ဆောင်ခဲ့တဲ့အကြောင်းရင်းဟာ ဣသရေလလူမျိုးတွေစီဘုရားသခင်အမိတော်ဥပဒေနဲ့ပြည့်ညတ်တွေကိုတုံသင်ဖို့အတွက်ဖြစ်ပါတယ်။တဲခန္ဓာရမှာဘုရားသခင်စစ်မှန်တဲ့လူမျိုးအဖြစ်အစဉ်အသင့်ဖြစ်စေပြီးမှခန္ဓာဘီကိုဝင်စေခြင်းနဲ့ဘုရားသခင်ရဲ့အကြံအစီရှိခဲ့တယ်မဟုတ်ပါလား။ခန္ဓာနိမ 23:24 ယထာမြာ မြင်းစီးသူရဲများတို့အပေါ်သို့ ပြန်စေခြင်းက ပင်လယ်အပေါ်မှာလက်ကိုဆန့်လို့ မောရှေအမိတော်မူသည့်အတိုင်း မိုးလင်းသောအခါ မောရှေသည်လက်ကိုပင်လယ်ပေါ်မှာဆန့်သည်ဖြင့် ပင်လယ်ရေသည်အာကြီး၍ပြန်လာသည်ကို အခုတို့လူတို့သည်ပြေးကြတော်လေ ထာဝရဘုရားသည်သူတို့ကို ပင်လယ်အလယ်၌လဲတော်မူ၏။ ဒီမှာလဲတွေ့နိုင်ပါတယ် ဘုရားသခင်ဟာ မိမိုးတိန်တိုင်းတွင် ဣသရေလလူမျိုးတွေကို ခေါ်ဆောင်တော်မူခဲ့ပြီး ရန်သူတွေကို တိုက်ထုတ်ဖြတ်စီပေးတော်မူခဲ့ပါတယ်။ဣသရေလလူမျိုးတွေလောက်တာဘာမှမရှိပါဘူး။သူတို့ဟာဘုရားသခင်ရဲ့နောက်ကိုလိုက်သွားခဲ့ုံပါပဲ။ဒီနေ့ခေတ်ကျွန်တော်တို့လည်းဒီလိုပါပဲ။တိုးစုတွေကတိုးထိန်ခေါ်ဆောင်တဲ့အတိုင်းလိုက်သွားတဲ့အခါတိုးထိန်ဟာတိုးတွေကိုရေပြစ်ဝပြီးကောင်းတဲ့ကျက်စားရစီခေါ်ဆောင်ပေးတယ်မဟုတ်ပါလား။ တို့တွေဟာတို့ထိန်နောက်ကိုလိုက်သွားယုံပါပဲ။ပြည်ရင်တစ်တာနောက်ကိုလိုက်ဖို့မိတုံမှုတဲ့နှုတ်ကပတ်ကိုကျွန်တော်တို့မမေ့လျော့ပဲဆက်ဆက်အောင်းမိတ်ကြပါစို့။ဒါဆိုပြီးခဲ့တဲ့အရေးတမိုင်းနဲ့ဒီနေ့ခေတ်ကျွန်တော်တို့ရှောက်ရမယ်ဒီအဲဝံဂေလိတမိုင်းကိုနိုင်ရှင်ကြည့်ကြရအောင်။ဂျာလဟန်ပွန်ပြီးခဲ့ဘောတို့ဟာကြီးစမီတာ။ဘုရားရဲ့ခန်းကြီးဆလေးကိုကြည့်ကြရအောင်။အခန်းကြ
तू ही नामा ने कमेरो ही नामा को नपुनाई ऐखे आटें दो तू ततें लेदाऊं लेराऊं दिले तूने डूसी जाई तमोड़ी आये था चीज़ वादो मुझो देंगे तू कांगे का अतंगु आचाई थोड़ो आचा तो अतंगी साउंड मामिया साउंडी तो अतंगे तू की प्लेन ओशे नहीं लगाऊं तेरे वाले बाने अते चीज़ दूर ओशे नहीं लगाऊं तू रोटी अते दो अच्छी हो सोजाई बेजी मार युएनु दो तू ततें लेदाऊं लेराऊं मार भा अबे दुमिया ठोड अच्छी हो तीन वे मिया नहीं ठो दू रोटी कन्या पी वे मेठो अमूने मनी न्यू दो तू पी जाई तो तुगे त्वाले या तू बेलो लो बाद ले लाइटे सूरा शिकाने त्वारा को सुलूरा महो बाओ अमेरे पाउडारे लैंडाइन पंद्रह दे अटाइन लो सोना वे पिपारे ना डोंट नाइ लाइट दो तू पिचाई यूरो ठेका युएनो युए प्याद के ने तो तुगे अपु उदी दो दी पिचाई लो चंसा का प्योनी बारे इनासों ताशिन तो गुनी नो के मा प्याद के ना गु लाइट त्वाने इंडे चनारो पिचाया
ဒါဟာငါရဲ့အဖြစ်မှန်ပဲလက်ရှိငါရဲ့အခြေအနေကဒီလိုဖြစ်နေလို့ငါရဲ့အခြေအနေကဒီလိုဟိုလိုဖြစ်နေလို့ဆိုပြီးမပြောသင့်ပါဘူးကျန်းစာကိုကိုပိုင်နီးလန်းနဲ့စဉ်းစားလိုက်ပြီလက်ရှိကိုအခြေအနေတွေကိုထက်စဉ်းစားပြီးတော့ဘုရားသခင်ခေါ်ဆောင်တော်မူတဲ့လမ်းမဟုတ်ပဲတခြားလမ်းတွေကိုပြုလုပ်နေရင်းနဲ့နီလာမရှိဘူးဆိုတဲ့စင်ကြေတွေကတဆင့်ဘုရားသခင်ရဲ့လမ်းရင်းရင်သစ်တာနောက်ကိုမလိုက်တဲ့အမားမျိုးကိုဘယ်တော့မှမကျူးလွန်သင့်ပါဘူးဘုရားသခင်ကနေ့အချိန်မှာမိုးတိမ်တိုင်နဲ့ခေါ်ဆောင်နေဆိုရင်မိုးတိမ်တိုင်နောက်ကိုလိုက်သွားရမှာဖြစ်ပြီးညအချိန်မှာမိတိုင်နဲ့ခေါ်ဆောင်တဲ့အခါမိတိုင်နောက်ကိုလိုက်သွားရမှာဖြစ်ပါတယ်တခြားလမ်းဟာကျွန်တော်တို့အတွက်လမ်းမဖြစ်နိုင်ပါဘူးရင်းရင်သစ်တာနောက်ကိုလိုက်ဖို့မိတော်မူတဲ့နှုတ်ကပတ်တော်ကိုယောရှုဟာဘယ်တော့မှမမေ့နဲ့လို့ပြောခဲ့ပြီးနို့နဲ့ပြားရဲ့စီးစင်းတဲ့ခါနန်ကိုကျွန်တော်တို့ကိုပေးမယ်လို့မိတော်မူတဲ့နှုတ်ဘက်ကိုလည်းဘယ်တော့မှမမေ့ဖို့ပြောခဲ့ပါတယ်။ဘုရားသခင်ကသူ့ရဲ့ဂတိကိုတီးခဲ့သလားမတီးခဲ့ဘူးလား။ဒါဆိုထာဝရကောင်းကင်နိုင်ငံကိုကျွန်တော်တို့စီပေးမယ်ဆိုတဲ့ဂတိလည်းဘယ်လိုဖြစ်မှာပါလဲ။မိသားစုဝင်တို့အဲ့ဒါကိုကျေးဇူးပြုပြီးဘယ်တော့မှမမေ့ကြပါနဲ့။ဒီမြေကြီးရဲ့ခဏတာဆာလောင်မှုနဲ့ဒုက္ခခဏတာနေရတဲ့ဘဝမှာသူများတဲ့ချို့တဲ့အခြေအနေဒါတွေနဲ့ပတ်သက်ပြီးဘယ်တော့မှမမီတန်းကြပါနဲ့ဒါတွေဟာခဏကြာတဲ့အခါဖြတ်တန်းသွားပါတယ်ဒါဆိုကောင်းကင်နိုင်ငံကဘလို့ပါလဲထာဝရတည်မြဲမှာဖြစ်ပါတယ်ထာဝရအရာကိုဆွဲကန်နိုင်တဲ့ပညာကျွန်တော်တို့မှာရှိတင်ပါတယ်ဒီလိုနဲ့ဘယ်နေရာကိုခေါ်ဆောင်ခေါ်ဆောင်လိုက်လျှောက်ပြီးပြင်ရှင်တစ်တာနောက်ဖက်ကနေလိုက်လျှောက်ပြီးတော့မီးတိုင်နဲ့မိုးတိုင်တိုင်နောက်ဖက်ကနေလိုက်လျှောက်နိုင်တဲ့ကျွန်တော်တို့ဖြစ်ရပါမယ်ကျွန်တော်တို့ကမီးတိုင်နဲ့မိုးတိုင်တိုင်ရဲ့အရှိကနေသွားပြီးအိုးမိုးတိုင်တိုင်ဒီဘက်ကိုကြွပါအိုးမီးတိုင်ဒီဘက်ကိုကြွပါလို့မပြောသင့်ပါဘူးဧဝံဂေလိလမ်းကိုကိုဒီကိုဟန်နဲ့ဘယ်တော့မှမလျှောက်သင့်ပါဘူးဟေရှာယအနာဂတ်ကျမ်းအခန်းကြီး60ကိုကြည့်ကြရအောင်ဟေရှာယအနာဂတ်ကျမ်းအခန်းကြီး60အငယ်20ကိုကြည့်ကြရအောင်နောက်တဖန်တင်းနေသည်မဝင်ရတင်းလာသည်လည်းမဆုတ်ရထာဝရဖျားသည်တင်း၌ထာဝရအလင်းဖြစ်တော်မူ၍စိတ်မသာညှိထွားရာကာလကုန်နေပြီတင်းလူပေါင်းတို့သည်ဖြောင့်မတ်၍ပြည်တော်ကိုအစဉ်အမြဲအမွေခံသည်ဖြစ်ဘယ်သူရဲ့ဘုံကိုဖွင့်စေပါသလဲငါဖျားသခင်ဘုံဖွင့်စေခြင်းကငါကိုယ်တိုင်ဆက်၍ပြုစုသောပြိုးပင်ဖြစ်ရကြလိမ့်မည်သူငယ်တယောက်သည်လူတစ်ထောင်ဖြစ်ရလိမ့်မည်အာနယ်သောသူတယောက်သည်အာကြီးသောလူမျိုးဖြစ်ရလိမ့်မည်ငါထာဝရဖျားသည်အချိန်ရောက်လျှင်ထိုအမှုကိုနှိုးဆော်မည်ဖျားသခင်ရဲ့သားသမီးအဖြစ်ဖျားသခင်ရဲ့ဘုန်းတော်ကိုထင်ရှားစေတဲ့အခါသူငယ်တယောက်ကလူတစ်ထောင်ဖြစ်လာပြီအာနယ်တဲ့သူကအာကြီးတဲ့လူမျိုးဖြစ်လာတာပါဒါပေမဲ့ငါဒီလောက်လုပ်ခဲ့တယ်ငါနှုတ်ကပတ်တော်ကိုကောင်းကောင်းမွန်မွန်သင်ပေးတတ်တယ်ငါဟာကောင်းမွန်တဲ့ကောင်းဆောင်ဖြစ်တယ်ကိုကိုကိုထင်ရှားစေဖို့ကြိုးစားတဲ့အခါမောရှေလိုမျိုးခါနန်ပြည်ကိုမဝင်နိုင်ပါဘူးဘုရားသခင်ရဲ့ဧဝံဂေလိအမှုကိုတစိတ်တစ်ပိုင်းလှုပ်ဆောင်ခဲ့ပေမဲ့ကောင်းကင်နိုင်ငံရဲ့ဘုန်းတော်အထီးတော်မရောက်ရှိနိုင်ပါဘူးမိသားစုဝင်တို့ဟေရှာယအခန်းကြီး60ရဲ့နှုတ်ကပတ်လိုမျိုးကျွန်တော်တို့ဟာဘုရားသခင်ရဲ့ဘုန်းတော်ကိုထင်ရှားစေမဲ့သူတွေအဖြစ်ကြိုတင်ဟောထားပါတယ်အဲ့ဒီလိုလူတွေကသူငယ်တယောက်ကနေလူတစ်ထောင်ဖြစ်လာပြီအားနေတဲ့သူကနေအားကြီးတဲ့သူဖြစ်လာပါတယ်အချိန်ရောက်ရင်အဲ့ဒီအမှုကိုဘယ်သူကနိုးဆော်မှာပါလဲဘုရားသခင်ဖြစ်ပါတယ်ဘရင်ရင်သစ်တာအဖြစ်ကျွန်တော်တို့ရှေ့ကနေသွားပေးပြီမိုးတိမ်တိုင်းနဲ့မီးတိုင်းတွေအဖြစ်ရှေ့ဆောင်ပေးတဲ့ဘုရားသခင်ကဒီအမှုအလုံးကိုအလင်းမြန်နိုးဆော်မယ်လို့မိတ်တော်မူခဲ့ပါတယ်ပင်လယ်ဒီကိုလည်းခွဲမှာဖြစ်ပြီးနောက်ကလိုက်လာခဲ့တဲ့အကုဒုစစ်တပ်ကိုလည်းအလုံးဖျက်ဆီးတော်မူမှာဖြစ်ပါတယ်ဣသရေလလူမျိုးတွေလှုပ်တာဘာမှမရှိပါဘူးယေရီခေါမြို့ကိုတိမ့်ပိုက်တဲ့အခါမှာလည်းဘယ်သူကလှုပ်ခဲ့ပါသလဲဣသရေလလူမျိုးတွေကလှုပ်ခဲ့ပါသလားသူတို့ဟာလက်ပတ်ခဲယုံပါပဲရေရှင်စစ်တပ်နောက်ကိုပဲလိုက်ခဲ့ကြပါတယ်ပြီးတော့ကျွေးကြော်ဖို့မိတ်တော်မူတဲ့အခါကျွေးကြော်ခဲ့ုံပါပဲသူတို့ဟာသူတို့ကိုယ်ပိုင်အတွင်းနဲ့များပြစ်ပြီးလမ်းကိုသုံးပြီးတော့ယေရီခေါမြို့ကိုတိမ့်ပိုက်ခဲ့တာမဟုတ်ပါဘူးသူတို့ဟာဗြိတိန်သစ်တာနောက်ကိုပဲလိုက်ခဲ့ကြပါတယ်အဲ့ဒီလိုလုပ်တဲ့အခါဘယ်လိုရလက်ထွက်လာခဲ့ပါသလဲအောင်မြင်ချင်းဆိုတဲ့ရလက်ထွက်လာခဲ့ပါတယ်အခုကျွန်တော်တို့သွားနေတဲ့ဒီလမ်းရဲ့အဆုံးဟာဘယ်နေရာလဲဒါဝရကောင်းကင်မဟုတ်ပါလားအဲ့ဒီကောင်းကင်ကနိကတ်နေပါပြီယောရှုကဣသရေလလူတွေအားလုံးကို
ဒီစကားကိုမမေ့ပဲအောက်မေ့ပါဆိုပြီးအခိုင်အမာပြောခဲ့တဲ့စကားကိုဒီနေ့ဘုရားသခင်ကကျွန်တော်တို့ကိုမိန့်တော်မူနေပါတယ်။ကောင်းကင်နိုင်ငံနီးကပ်လာတဲ့ဆိုတာကိုမမေ့နဲ့။ထာဝရကောင်းကင်ခန္ဓာကိုသင်တို့စီပေးမယ်ဆိုတာကိုမမေ့နဲ့။သင်တို့ကိုအမွေခံစေမယ်ဆိုတာကိုမမေ့နဲ့။အသက်ရဲ့မျက်နှာမှာဆင်ဆက်မပြတ်ဘုရားသခင်သွန်လောင်းပေးတဲ့ကျေးဇူးတော်ထဲမှာနောက်ထပ်သေခြင်းညှိထွားခြင်းဝမ်းနည်းခြင်းနာကျင်ခြင်းဒုက္ခတွေအလုံးမရှိတော့တဲ့ထာဝရကဘာမှာကဘာဆက်ဆက်ထာဝရအသက်နဲ့ပျော်ရွှင်မှုကိုဝင်စားစေမယ်ဆိုတဲ့နှုတ်ကပတ်တော်ကိုဆက်ဆက်အောင်းမိတ်ဖို့တောင်းဆိုတော်မူခဲ့တာဖြစ်ပါတယ်လွန်ခဲ့တဲ့နှစ်ပေါင်း 3,500 ကအရေးဖြစ်ခဲ့တဲ့တမိုင်းထဲမှာရင်းရင်သစ်တာနောက်ကိုလိုက်ဖို့မိတ်တော်မူတဲ့ကျွန်တော်တို့ဘုရားသခင်အမိတ်တော်ကိုဒီနေ့ပြန်သတိရကြပါစို့ဘုရားသခင်ပရိညင်ပြုတော်မူတဲ့နှုတ်ကပတ်တော်နှုတ်နဲ့ပြားရည်စီးစင်းတဲ့ခန္ဓာကိုယ်တင်တို့စီပေးမယ်တင်တို့ခြေနဲ့နင်းတဲ့နေရာတိုင်းတင်တို့ပိုင်နဲ့ဖြစ်စေမယ်လို့မိတ်တော်မူတဲ့ဘုရားသခင်ရဲ့ဂရုဏာတော်နှုတ်ကပတ်ကိုအမြဲတမ်းအောင်းမိတ်ကြပါစို့မမေ့ပဲနေကြပါစို့ဘုရားသခင်ဟာထာဝရကောင်းကင်နိုင်ငံကိုလည်းဂရုပြုတော်မူခဲ့ပါတယ်ဒီမြေကြီးဘဝလည်းအရေးကြီးပေမဲ့ထာဝရကောင်းကင်နိုင်ငံရဲ့ဘဝကိုပိုကြီးမားတဲ့မျောလင့်ချက်အဖြစ်ထားရှိပြီးကောင်းကင်နိုင်ငံကိုလက်လွတ်မိတာမျိုးဆုံးရှုံးသွားတာမျိုးဘယ်တော့မှမဖြစ်စေတဲ့ကျွန်တော်တို့အားလုံးဆက်ဆက်ဖြစ်ကြပါစို့ကျွန်တော်တို့ဟာထာဝရငရဲ့မိထဲကိုဝင်ရမယ့်နေရာမှာရှိနေခဲ့ပေမဲ့ကောင်းကင်အဖေကောင်းကင်အမေဟာအဲ့ဒီထက်ကနေကျွန်တော်တို့ကိုပြန်လည်စေခဲ့ပြီးအသက်စားဆောင်တဲ့မှာကျွန်တော်တို့ရဲ့နာမည်တွေကိုအားလုံးမှတ်ပြီးတော့အသက်ရှင်နိုင်တဲ့လမ်းစီခေါ်ဆောင်ပေးတော်မူခဲ့ပါတယ်။ပရိရှင်သစ်တာဖြစ်တော်မူတဲ့အဖေမေရဲ့လမ်းနောက်ကိုတေးချလိုက်ပြီးတော့ထာဝရကောင်းကင်နိုင်ငံတော်အထိရောက်ရှိနိုင်တဲ့ကျွန်တော်တို့ဆက်ဆက်ဖြစ်ဖို့တောင်းဆိုရင်ဒီနေ့နှုတ်ကပတ်တော်ကိုနှိကုံးချုပ်လိုက်ပါတယ်။ကျေးဇူးတင်ပါတယ်။